الحمد لله، الحمد لله وحده لا شريك له، والصلاة والسلام على من لا نبي بعده وعلى آله وصحبه ومن والاه. أما بعد، فأعوذ بالله من الشيطان الرجيم، بسم الله الرحمن الرحيم. يا أيها الإنسان، ما غرك بربك الكريم؟ وقال تعالى: قال ربكم ادعوني أستجب لكم إن الذين يستكبرون عن عبادتي سيدخلون جهنم داخرين. صدق الله العظيم. وقال النبي صلى الله تبارك وتعالى عليه وسلم: الدعاء مخ العبادة. وقال عليه الصلاة والسلام: الدعاء هو العبادة. وقال عليه الصلاة والسلام: من لم يسأل الله يغضب عليه. صدق الله العظيم. وبلغنا رسوله النبي الأمي الكريم، ونحن على ذلك من الشاهدين والشاكرين، والحمد لله رب العالمين. اللهم صل على محمد وعلى آل محمد، وأنزله المقعد المقرب عندك يوم القيامة. لذاته مسلم ترودين بانكم يا السلام عليكم ورحمة الله وبركاته. അൽഹംദുലില്ലാഹ്. ഈസാ അലൈഹി സ്വലാം നെ പത്തെ പിരോ ലഖാൻസിയ ചൗങ്ങൻ ലീരി ഖുർആൻ നെ ഹദീസിയ ഠൗഠാരി നെ ടക്വ ടിംബ്യ ഖെ ബീരെ നൗപൈ മാ ബിഗ്നി ചതറു ഇൻഷാല്ലാഹു തആല ഈസാ അലൈഹി സ്വലാം സ്വലാം പൂ സൗയൻ അട്വ നീലൻ അമൻ ശരിയത്ത് തയാറോ യ യ ഠാരെ സുന്നത്ത് തോ യ ပြထားတဲ့နီးတရိကာအချို့အချက်လက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အစဉ်လိုက်လေ့လာကြမယ်လို့ရှိမဲ့တဲ့ခင်ကျွန်တော်တို့အားလုံးကိုစွန်နတ်တော်ပေါ်မှာအမလုဘုတ်အတွက်စွန်နတ်တော်အတိုင်းတမန်ကြီးဆလ္လာဟူတအလာဝဆလမ်ချိုင်းနစ်တရအတိုင်းပဲစွန်နတ်တော်ဒီပေါ်မှာအမလုံနိုင်တဲ့အခွင့်အရေးချင်းမြင့်ပေးသနာတော်မူပါစေ usul အီဆာလီဆဝါဘ်အတွက်ကိုအချက်ခုနှစ်ချက်ပြထားတယ်ကုရ်အန်နဲ့ဟဒီစ်မှာခုနှစ်ချက်ပြထားတယ်နံပါတ်1ကျွန်တော်တို့မှတ်လိုက်မယ်ဒူအာဖြစ်တယ်ဒီနေ့ဒူအာကိုနောက်ဆုံးမှထားတယ်ကျွန်တော်တို့နောက်ဆုံးမှထားတယ်ပထမဦးဆုံးဒူအာဖြစ်တယ်လူတိုင်းလုံနိုင်တဲ့အလုပ်ကိုအလ္လာဟ်ကဘယ်လောက်ကြီးကျယ်လဲဘယ်လောက်တနာလဲဆိုတာလူတိုင်းလုံနိုင်တဲ့အလုပ်ကိုပထမဦးဆုံးထားပေးကြတယ်ဒူအာကအမတန်အရေးကြီးတဲ့လက်နက်ဖြစ်တယ်အဲ့ဒီဒူအာနဲ့ပတ်သက်ပြီးတော့ကျွန်တော်အပတ်စဉ်စနေနေ့ကျွန်တော်တို့အလ်ဟမ်ဒူလิลလာဂျာမီယာဟာရှီမီယာ page မှာအခုဒီအဲ့ဒီ page ကို like မလုပ်ရသေးဘူးဆိုရင် like လုပ်လိုက်ပါအဲ့လိုပဲ share လုပ်ပေးပါတွန်းနည်းလကောင်းပဲအဲ့ဒီတဲမှာကျွန်တော်တို့အနေနဲ့ YouTube channel လက်ရှိတဲ့ Swali Body online channel လက်မှာတွားပြီးတော့ subscribe လုပ်ပေးပါနောက်ထပ် video တွေတောက်လျှောက် inshallah ကျွန်တော်တို့လွယ်လွယ်ကူကူနဲ့ရမယ်ဒါတာဒနာအစီအစဉ်နေဖြစ်တယ်ဒါလွယ်လွယ်ကူကူနဲ့ကျွန်တော်တို့ရဖို့အတွက်ကိုကျွန်တော်တို့အစီအစဉ်နေလှုပ်ထားပါတယ်နေ့စဉ်နဲ့မြအလ်ဟမ်ဒူလิลလာအခုလိုအစီအစဉ်နေပြုလုပ်နေပါတယ်အဲ့အတွက်ကြောင့်ဒီ page ကိုအကယ်၍ like မလုပ်ရသေးဘူး share မလုပ်ရသေးဘူးဆိုရင်အမြန်ဆုံးလုပ်ပေးပါဒါဥလာအီကယူဆာရူနာဖီလ်ခိုင်ရာတ်ရဲ့စာရင်းထဲမှာကျွန်တော်တို့လည်းဝင်သွားမယ်အဲ့ဒီထဲမှာလောရှမက်သခင်ကောင်းမှုကုသိုလ်ဘက်ကိုလင်းမြန်စွာလင်းမြန်စွာရှေ့ဆောင်ပြီးတော့ဥဆောင်ပြီးတော့အခုလိုဥရှေ့ဥပြီးတော့သူများထပ်ပို့ဥပြီးတော့အရင်ဆုံးဥပြီးတော့ကျွန်တော်တို့အနေနဲ့ဒီလုပ်ငန်းတွေကိုဆောင်ရွက်ရမယ့်ကိစ္စတွေဖြစ်တဲ့ဒီတော့ဘာမှပတ်ဆက်လဲမကုန် Facebook ကိုပို့နေနေအခုလိုပဲပေါ်လုံးရင်လုံးရင်လုံးနေအဲ့နားမှာတစ်ချက်ပဲဒီလိုခလုတ်လေးပဲနေရမှာဘာမှပင်မနဲ့ကိစ္စမဟုတ်တာကိုသတိထားပြီးတော့လုပ်တဲ့နဲ့တော့ရှင်နေကျွန်တော်တို့အားလုံးကိုဒေသပံတသက်ဆုံးအခုလိုစတကာမတ်နဲ့အစီအစဉ်တွေပြုလုပ်နိုင်တဲ့အခွင့်အရေး share လုပ်နိုင်တဲ့အခွင့်အရေးတွေချင်းမြေပေးသနာတော်မူပါစေ။အချို့ကိစ္စတွေဒွာနဲ့ပတ်သက်ပြီးကျွန်တော်တင်ပြပေးမယ်။ဒီလိုတော့တီးတန့်ခေါင်းစဉ်ကတော့ဒီမှာယူဖို့မရှိဘူး။ဒါအီဆာလီဆောအပ်နဲ့ပတ်သက်ပြီးခေါင်းစဉ်ရောက်လာလို့ကျွန်တော်ပထမဒီဒွာနဲ့ပတ်သက်ပြီးတချို့ကိစ္စရဲ့လေးတွေကိုပနာမအနေနဲ့တင်ပြပေးမယ်။တချို့ hadith တွေကိုပြောရလို့ရှိရင်ကျွန်တော်တို့ဤစာလေးဆောအပ်ကိုဒူအာဖြစ်နေလို့ရှိမဲ့တဲ့ခင်ဘယ်လို
လက်ခံလေအဲ့ဒီမှာဘာနီလန်းနေရှိလဲဘသူတွေ့ဘယ်လိုတောင်းခဲ့ကြလဲဒါလေးနဲ့ပတ်သက်ပြီးတချို့ရွာရဲ့တေချာတော်တင်ပြပေးမယ်နံပါတ်1ဟိုတာဘီခင်မာကလေးကအခုလို့တချို့မေကိုနေထုတ်ခဲ့တာ၄ရှိတယ်ဆိုပြီးစောပါဖြစ်ခဲ့တာ၄ရှိတယ်ခိုင်ရုလ်ကုရုညာတော့ကျွန်တော်တို့သိတဲ့အတိုင်းပဲစောပါတာဟုတ်ကားရခေပြီးတဲ့နောက်ပိုင်းမှာတာဘီရခေပြောလို့ရှိရင်အဲ့ဒီနောက်မှာ ထပ်ပြီးတော့တဘာတာဘီညက်ခေအဲတမန်မြတ်ဆလ္လာလ္လာဟူအလัยဟိဝါဆလ္လမ်ရခေပြီးဆဟာဘာရခေပြီးတာဘီညက်ခေအဲ့ဒါကတုံးခုခေတုံးခုကဒါကတမန်တော်ပြောခဲ့တဲ့ဒုအာပေးခဲ့တဲ့ခေဖြစ်တယ်အဲ့ဒီနောက်ပိုင်းမှာတဘာတာဘီငန်းနေစပြီးတော့ကျွန်တော်တို့နောက်ဆုံးကယ်မတင်ထီလာမယ်ခေကဒီခိုင်ရုလ်ကုရုနဲ့မှာမပါတော့ဘူးအဲ့ဒီနောက်ပိုင်းမှာသူ့နေရာနဲ့သူ့အစဉ်အမ်းနဲ့သူရှိခဲ့
Mas'ud radiyallahu ta'ala anhu ye dabe daba ni ne dabe alqama tu ni ne taiwan tuku ma shi ni de ari ma ta bi phit de rabi radiyallahu ta'ala anhu ka aku lo me de ba la me le so lo shi allah shi mya ka ta kha de le cha yin dua ku kabul ma lou do da ba chang le de dua kabul ma phit de chang gan ni ka ba ri le so lo ai ma ta che ba tin pya le so yin dua so da na long na de ya ni se yo ku ba taung ma be dua so da ka kabul phit de nok ka ni di dai be ba ma ma ti be de sa phat de lo be phat me so yin da ga sa de lo phit twa me de qalbi lahi lo kho de allo be la iblu pon gan le la me shi ma la le me qalbi lahi na long na de sai ba ma ma pa u tu mya taung de ku le di lo shao lou de namas ma taung de lo allo be istimai dua ma sai ma pa de lo sai ga phon ne yaung de sai ga ta cha ni ya ri yaung de bas lu mien lo lu ma kaung lo a mien ma kaung lo fatia phat de ma thai mi tu mya သူများအတွက်တေတော့ဖာတီးယားတော့ဖတ်တော့ဆက်ကိုဆက်ကန်းလေးနဲ့ဒီလိုဒူအာလေးပါလေးတောင်းပေးလိုက်တယ်တော့ပါပြီလားအဲ့တော့အဲ့လိုမျိုးတွေလှုပ်လို့ရှိရင်ဒါကအခုလိုပဲအဟန်တားတွေဖြစ်တယ်ဆိုပြီးတော့တာဝကာကြီးအနေနဲ့တမန်မေရီဆလောဆလမီဟာဒီစ်ကိုတင်ပြခဲ့တဲ့ဟာကိုအလ်ကမာတခင်မကအလ်ကမာတခင်ကပြန်ပြီးတော့ဒါကိုရှင်းပြတယ်အဲ့တော့အဲ့ဒီမှာတချို့ချက်လက်တွေပါတယ်တချက်ကပါလဲဆိုရင်ဒူအာထဲမှာကျွန်တော်တို့ကကိုကိုကိုအထင်ကြီးဖို့သူများအထင်ကြီးဖို့လူဟာတောင်းမှမဲဆိုဒါလုံးဝမဖြစ်နိုင်တဲ့ကိစ္စသူများအထင်ကြီးဖို့နာမည်ရဖို့ဒီထိုင်ဝိုင်းမှာသွားပြီးငါသူဟာတောင်းပြီးငါတော်တော်နာမည်ကြီးသွားမယ်ငါတော်တော်သူဟာရတယ်သူဟာဒီတော်တော်များများရတယ်ငါနာမည်ကြီးသွားမယ်အဲ့ဒီနာမည်ကြီးဖို့ကိုရီတွေးဖို့အတွက်အခုလိုသူဟာတောင်းမယ်ဆိုရင်တော်ကကြီးအတင်ပြခဲ့တယ်အဲ့ဒီသူဟာကိုအလာကလက်မခံရှိုဟရတ်မပါရသူဟာတယ်မှာအဲ့လိုပဲရီယာကာရီပြာစားမှုအတွက်မလို့ကပြာစားမှုအတွက်လည်းပဲသူကမတောင်းရဘူးထုံးသီးလောက်ကောင်းပဲဆက်လက်ပြီးတော့ဗာတင်ပြလဲဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့အခုလိုပဲသူကတောင်းပြီးဆိုရင်အဲ့ဒီထဲမှာဗာပါမ်းလဲအစ်ခလတ်စ်ပါမ်းဗာပါမ်းလဲအစ်ခလတ်စ်ပါမ်းအဲ့ဒါကြောင့်တခါတလေကြာရင်ကျွန်တော်တို့ကြည့်တယ်သူကတောင်းနေတဲ့အစ်တီမာအီသူကိုကျွန်တော်တို့အကာဘီတီကတိတ်ပြီးတော့ဦးစားမပေးဘူးဖာဇီလတ်ကတူနီယာနဲ့သူအဖဇလီယတ်ကတူနီယာနဲ့သူတချို့နေရာတွေမှာလည်းဒါဒီစတီမာအီဒူအာရီဒါသူနေရာနဲ့သူရှိတယ်ဒါကိုမြင်တာမဟုတ်ဘူးဒါပေမဲ့အတတ်နိုင်ဆုံးဒါကိုဘောပေါ့ပြီလားနေစင်းနဲ့မြအမြဲတမ်းနဲ့မြဒါကိုပဲဦးစားပေးပြီးတော့လုံးဝတဦးချင်းသူကမတောင်းတော့အခုကအဲ့လိုဖြစ်နေပြီအမတ်ကတဦးချင်းသူကဦးမတောင်းချင်လားဟာဒီနေ့သူကရှိတယ်လေဒီနေ့ဂျိုးရှိတယ်သူကရှိတယ်ဂျိုးရှိတယ်သူကရှိတယ်ဦးမဘူခါရီကတမ်ရှိတယ်သူကရှိတယ်ဟိုကုရ်အန်ကတမ်ရှိတယ်သူကရှိတယ်အဲ့ဒီနောက်ပဲလိုက်နေတယ်အဲ့အဲ့နော်လိုက်တာတော့ဟုတ်ပြီဒါသူ့နေရာနဲ့သူဖဇီလတ်တွေရှိတယ်သူကလည်းသူရမယ်သူကတောင်းရင်လည်းရမယ်မရအောင်မပြောဒါပေမဲ့ကိုကိုတိုင်ရောတနေ့ကုန်မှတစ်ချိန်တယောက်ထဲတောင်းတောင်းမှတောင်းလာအဲ့ဒါအရေးကြီးအဲ့ဒါကိုဆုလို့ခြင်းလားစတီမာအီဒူအာကိုအင်ကာလုံးနေတာမို့စတီမာအီဒူအာရဲ့ဖဇီလတ်တွေကျွန်တော်တို့မှအထောက်ထားနေနဲ့ရှိတယ်အလ်ဟမ်ဒူလ illah အဲ့ဒါကိုအပြေးဝလက်ခံတယ်လေဆွန်နတ်တော်ဂျမာတ်ကအဲ့ဒါကိုမဆိုးလို့ဘူးသူကသူအစီအစဉ်နေနဲ့နေ့စဉ်နဲ့အများရှိနေတယ်နေရာတကာဒါပေမဲ့ဒီနေရာမှာပြောချင်တာကဘာလဲဆိုရှင်တူတဲ့သူကပဲကျွန်တော်တို့ဘလောက်တောင်းလဲတူချင်းသူကဘလောက်တောင်းလဲအဲ့ဒါကိုဦးစားပေးရအဲ့ဒါကိုဦးစားပေးပြီးတော့ဆရာကြီးအနေနဲ့တင်ပြတယ်ကျွန်တော်တို့ကိုအဖဇလ်ကဘာလဲဆိုရင်အခလတ်စ်နဲ့တောင်းရမယ်အခလတ်စ်နဲ့တောင်းရမှာဖတ်ရမှာမဟုတ်ဖတ်ရမှာမဟုတ်ကျွန်တော်ပတ်စင်အခုတောက်ကြနေတဲ့ပတ်ရှိပြီကျွန်တော်တို့ဒွါးတွေဖတ်ပြနေတာဘာကြောင့်လဲဖတ်တတ်သွားအောင်အဖတ်တတ်တဲ့လူတွေဖတ်တတ်သွားအောင်တောင်းပေးတာလေ့ကျင့်ကြတာခဏပဲလုံးမှန်တဲ့ပတ်၃ပတ်၄ပတ်၅ပတ်၁၀ပတ်ပေါ့များတော့ဒီတက်ဖို့လုံးဖို့လည်းမရှိ
allora di aga cinta cuia doabu fabi wai da kaiai a debe guago le laro a di debe di matemi ni bedua e deberia allora lady le la biro guago sei yoko ba taoma lasciani chain to biro ma taolo shin duaga obabila idema ani dini machine taona ne pata ne miai quare pata ga tilawa kuran gu tilawa lo kaina dua gu tilawa lo kaina mu dua ga taoma da dua ga paya da mo allora tu ci sono tutti i tabù lure ma qua a sinla da cui viene le imam sabgo se te ne hai co coi mi va a cavare co cura infilati tu a tauli se io ti auguro coare a sinla a pienevi allora più ora a sinla a sinla i da cui viene da ure tua mi va a cavare ma da ure tua se idea ne co mi va a tua co tau arima lasci a tau aria gata che a tappare se è qui da qui si ha da mao down like that but I got the toy see how the mouth call out like that see how the mouth shit thing like that mobu Eddie Fadia puppy my way DC I would have the idea he didn't be a better car line see how you don't know me about what you sell your see how the idea he didn't be more cover some call I be my Fadia part time be my beat it go go I am by low money when you are my general general me body up and now Jesus if you like an easy body up you see I'm happy to tell them I'll be over to cover my puppy bella mobu sagari a nene ero kame da me sei sei nalu kanza aja di ne pio pia di la ma tu guma bama so gara le mo niena le mo nadana gu niena mo tu di ane tu alon fazile di shibida da me umad ka di ne toro alue laide alue toro laide alo iniari ma tenoru da hita kanza aja si ame ngapi ngami nguli ngado ngaye ma niko maunama ngastenghe je alo dino gulo be alue ma sia like sia obe shit tin ne so sia dua taw ne khaya na le mle u sia taw ne dua ara naw ka ni amin amin pyo me sa apat sin elo lou me sa a mye da elo lou me sa chan lu apat sin kwa ko twa bi lo ari kabar ma tilawat lou me tilawat lou bi lo allah shi ya ni taw me ku mi ba do sei yo ko ba taw me khan sa jet ka ari de ma pa sia ga khaya mi ba song ne sia shi ma elo khan sa jet mi sia ga umma တစ်ခုလုံးအတွက်သူ့အနေနဲ့အားမဲ့တောင်းတယ်။ခင်မိဘအတွက်တီးတန့်သူခံစားချက်နဲ့ဘယ်လိုလုပ်တောင်းမသူ့မိဘမှမဟုတ်။အဲပေါ်တင်မဲ့ဒါစိတ်ဆိုးစရာဘာအကြောင်းမှမရှိဘူး။ဒါနီးလန့်ပဲ။ဒါတကယ်အမှန်ကိုပြောပြနေတာ။ကျွန်တော်တို့ကာပီတာကိုကျွန်တော်တို့ရှင်းရှင်းလေးပြောနေတာ။ကျွန်တော်အိမ်မှာကျွန်တော်မရစ်အိမ်မှာမရစ်ပြစ်တာ။ကျွန်တော်နဲ့ဆိုင်တယ်လေ။ချားလူနဲ့ဘာဆိုင်လို့။ဘာမှမဆိုင်ဘူး။အဲ့တော့ဒီအားတွေကိုကျွန်တော်တို့ဒီအစင်လားတွေကိုဖျက်တင်ဆဲဝဲတကွေကြုံနေတာသူအရရဘာကတည်းကအကုန်လုံးလက်ခံတယ်သူနေရာနဲ့သူဒါပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ကပြောရင်ကျွန်တော်တို့ဆရာသမားတွေကဒါတစ်ပတ်ကကြည့်ဝင်ငွေတွေတော့ပြတ်တယ်လေဒါပြောလို့ရှိရင်ဒါလမ်းမှန်ကမ်းမှန်ပြောမယ်ဝင်ငွေပြတ်တယ်လေဒါတစ်ပတ်ကအစင်လာပြင့်နေတယ်ဆိုတော့အဲ့တော့ဒါတွေကိုကျွန်တော်တို့ပြောတာဘာကြောင့်ပြောအမှန်ကိုပြောပြတာအလ္လာဟ်အစ္စတ်ကအလ္လာဟ်ပေးမှာရိုစီကအလ္လာဟ်ပေးမှာတပတ်ပေါ့ဗျာအဲ့တော့ပြောချင်တာကအခလတ်စ်ကနင်းရတကအချိန်ဒီတိုင်းမှာအခလတ်စ်တွေပြောင်းနေတယ်ဒီနေ့အစင်လာတွေကသူကရှေတန်းတက်သွားပြီအစင်လာတွေကဒါလုံးဝအမတ်ယူနေတယ်အခလတ်စ်ကတနေ့တခြားတနေ့တခြားနှောင်းရောက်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 ပြီးတော့လုံးဝမင်းမင်းနေပြီအလလက်ခံတာကအခလတ်စ်ပဲအခလတ်စ်ပဲကျွန်တော်တယောက်တည်းသွားပြီးတော့မျက်ရည်လေးပဲကြအိမ်မှာခံစားချက်နဲ့လက်ချက်တောင်းတတ်တယ်လို့တောင်းရှေ့မှာလာနေမယ်အဲ့တော့စကားတွေကားသွားမယ်အဲ့တင်ပြကျင်တာကဘာလဲဆိုရင် class ပါမယ်လိုလားမှုရှိရမယ်လိုလားမှုမရှိဘူးဒီနေ့လိုလားမှုမရှိဘူးအဲ့အစင်လာနောက်လိုက်မယ်ဆိုရင်အဲ့ဒါတွေအကုန်ပြောင်းမယ် class လည်းပြောင်းမယ်လိုလားမှုလည်းဒါပြောင်းမယ်အဲ့လိုပဲ andas တခုရှိရမယ် feeling တခုရှိရမယ်ပုံစံတစ်မျိုးရှိရမယ်အလားရှိရတယ်တောင်းတဲ့ပုံစံချစ်သူနှစ်ပါးတွေ့တယ်ဆိုရင်အလဲမှာနောက်တစ်ယောက်လာရင်ဘယ်လိုဖြစ်လဲကျွန်တော်တို့ဟောဒီကောင်ကနားမလဲဘူးနည်းနည်းမှအထာမရှိဘူးဒီစားနေအောင်တွေ့တာတော့မှဒီကောင်မှနည်းနည်းလေးမှနားလည်မှုမရှိတော့ထားမရှိတကယ်ချင်းတွေကိုပြောခေါ်ရမှာခွာဒီကောင်အဝေးခေါ်ရလှုပ်လာမလို့အဲ့ဘိုင်းချစ်သူတွေထဲမှာအကြီးဆုံးချစ်သူတကယ်လိုအပ်တဲ့ချစ်သူအလ္လာဟ်အဲ့လိုပဲအလ္လာဟ်ရဲ့ရာဆူလ်အဲ့တော့အလ္လာဟ်ရှင်မြတ်တဲ့ကျွန်တော်နပါရဲတွေ့တဲ့နေရာမှာဘာဖြစ်လို့တခြားလူတတိယလူကိုအင်ဝတ်လှုပ်နေတာလဲ24နိုင်24နိုင်အင်ဝတ်လှုပ်ခေါင်းလေးတစ်ခုပဲဆရာကျွန်တော်တို့နားမလဲဆရာကျွန်တော်တို့နားမလဲဘယ်တော့နားလဲမှာလဲကျွန်တော်တို့နားမလဲဦးဆိုတော့ဘယ်တော့နားလဲမှာလဲနားလဲသိမ့်ပြီလေနားလဲသိမ့်ပြီ new generation ကဖတ်နေတဲ့ပညာရေးတွေကိုကြည့်ရင်လုံးဝကျွန်တော်တို့စဉ်းစားလို့တော့မရ
ငငယ်တို့ကဒါတွေတဆဝုဒ္ဓမတော်မရှိကျွန်တော်တို့ new generation ကအဲ့လောက်ပညာတွေတတ်မယ်ခိကဒီလိုတိုးတက်မယ်ဆိုတာကိုအကုန်နားလေတယ်ဒီဘက်မှာရှရီယတ်နဲ့ပတ်သက်လိုက်ကျွန်တော်တို့နားမလဲဘူးဆိုရင်ဒါတော့မဖြစ်တဲ့ကိစ္စကိုဒါဖလဲလိုက်တာပါဒီကိုတယောက်အနေနဲ့ဒါဖလဲလိုက်တာအဲ့တော့ဒါလေးတွေကျွန်တော်တို့မှသဘောပေါက်သိပြီလို့ကျွန်တော်အနေနဲ့ဒါမှတ်ယူတယ်အဲ့ဒီအတွက်ကြောင့်အဲ့လောက်ပွင့်ပွင့်လင်းလင်းတင်ပြလိုက်တာစိတ်ဆိုးရင်လည်းမဖလို့ပါဘာကြောင့်လဲဆိုကျွန်တော်တို့ကအလတ်ရှည်တောင်းရမှာတဦးချင်းကျွန်တော်အတွက်ကျွန်တော်တောင်းရမယ်ကျွန်တော်မိဘအတွက်ကျွန်တော်တောင်းရမယ်အဲ့တော့ကျွန်တော်ခံစားချက်ကဘသူမှလိုက်မမီဘူးအဲ့ဒါအမှတ်ကျွန်တော်ခံစားချက်ဘသူမှလိုက်မမီဘူးကျွန်တော်ဖေအလုပ်ကိုကျွန်တော်ပဲလုပ်လို့ရမယ်ဘသူမှဒါဟုတ်ဘာပေါ့ပြီလားအဲ့ခံစားချက်နဲ့လုပ်လို့မရဆိုင်တိုင်းဖွင့်လာတယ်အဲ့ဒီမှာဖေမရှိတော့ဖေရဲ့အလုပ်ကိုတားပဲထိန်းလို့ရမယ်ကြံတဲ့လူလာပြီးတော့အဖေရဲ့ခံစားချက်အဖေရဲ့မူဝါဒအတိုင်းဘတော်မှမလုပ်ပေးနိုင်ဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဒါဟုတ်သဘောပေါက်ရမယ်ကျွန်တော်မိဘဂိတ်ကွဲလွန်သွားပြီဆိုရင်အသက်နိုင်ဆုံးကျွန်တော်ဘာတက်လဲတက်တဲ့ပုံစံမျိုးနဲ့နိုင်တဲ့လောက်ကိုအဲ့ဒီမှာဖေရှိသွားပြီးတော့ခံစားချက်နဲ့အမေရှိသွားပြီးတော့ခံစားချက်နဲ့သူတို့ကမျောလင့်နေတာဩငါတားငါတားငါတားငငယ်တို့ကငါဒီလောက်သူ့ကိုကြည်လာတာကြည်လာတဲ့အထိငါသူ့ကိုဘယ်လိုပြုစုလာတာမင်္ဂလာဆောင်ပေးလာတယ်သူ့တွက်ကိုငါအနေနဲ့ဇင်ဒဂီတစ်ခုလုံးငါရဲ့အမလီပါဒတ်တွေကိုငါနောက်မှထားပြီးတော့ငါရှာမယ်ဖွေရမယ်ကိစ္စတွေအားလုံးကိုငါဘေးဖဲ့ပြီးတော့ငါသားသမီးတွက်ငါဘဝတစ်ခုလုံးကိုငါရင်းခဲ့တယ်ကွာအခုငါသားသမီးငါမရှိတဲ့နောက်ပိုင်းမှာငါရဲ့ကဘာကူတော်မှတပတ်တစ်ခါမလာနိုင်ပါလားငါရှိို့သူကိုယ်တိုင်းလာပြီးတော့အခုလိုရေးစားလေးဆောက်မပို့နိုင်ပါလားဘယ်တော့ခံစားရမလဲဆိုတာဒါကျွန်တော်တို့feeling ယူတတ်ရမယ်အဲ့ဒါတိတ်အရေးကြီးတဲ့ကဏ္ဍဖြစ်တယ်အဲကြောင့်ကျွန်တော်ကတော့ strike ဒီစားလေးစဝတ်ကိုနီလန်းအမှန်တင်ပြမယ်လို့အစတည်းကကျွန်တော်နေနဲ့ပြောထားတယ်အဲ့တော့ကြောင့် inshallah ဒီမှာလမ်းကြောင်းအမှန်လေးတွေ inshallah ကျွန်တော်တို့အကာပေးရဲ့ first day ကိုကြောင်းခံပြီးကျွန်တော်တင်ပြပေးမယ်အဒီစ်တဘုတ်ကိုဆရာကြီးနေနဲ့တင်ပြတယ်အဒတ်ဘူဟိုရာအရာရဒီအလ္လာဟ်တာလာနူရဲ့အဒီစ်ဖြစ်တယ်တမန်မြတ်ဆလ္လာဟူတာလာနူဆလမ်ကမိရှိတယ်တဲ့လူကတခါတလေကြိုင်ဒူအာတစ်မျိုးတောင်းတယ်အိုလာကျွန်တော်ကိုအလာဒီကိစ္စအကယ်၍အလာပေးခြင်းလဲကျွန်တော်ပေးလိုက်ပါဆိုအဲ့ဒါမားတယ်အဲ့လိုပုံစံတူတာမတောင်းရအလာပေးခြင်းပေးပါအလာတဘောအဲ့လိုမတောင်းအဲ့ဒါကိုတားတာလေစိတ်ထဲကနေပြီးတော့ဤဝဲချက်အပြည့်လိုခြင်းလားလိုခြင်းတရားရခိုင်တော့တောင်းအလာဒီဟာကိုပေးကိုပေးပါကျွန်တော်တို့လုပ်ရမယ်အဲ့လိုအဲ့လိုပဲကျန်တာအလရဲ့တဘောအလကိုကျွန်တော်တို့မချစ်ဘူးမလုပ်ဘူးပေးရမယ်မပေးရင်တော့ဥစပိလာဘာဖြစ်သွားမလဲအဲ့လိုတော့ဘယ်သူမှမလုပ်ဘယ်ဘန္တာမှမလုပ်ဒါမှမဟုတ်တောင်းတဲ့နေရာမှာမချန်နဲ့ပြောတင်တာကတောင်းတဲ့နေရာမှာမချန်နဲ့ခါကျရင်ချန်လိုက်တယ်အလရဲ့အလတဘောသူ့ရင်ပေးပါအလတဘောသူ့ရင်အဲ့လိုမဟုတ်အာဖီယတ်ရဲ့ဒူအာကတတဒါဒီနေရာမှာဒီကောင်းစင်နဲ့မရောနဲ့ဒီကောင်းစင်ကဘာလဲဆိုရင်အလချီကတောင်းတဲ့နေရာမှာအင်ရှိတာဆိုတဲ့စကားလုံးနဲ့အလာလိုချင်ပေးပါအလာမလိုချင်မပေးပါနဲ့အဲ့လိုမျိုးကျွန်တော်တို့ဒီဟာကိုဝန်ခံပြီးတော့မတောင်းရဘူးတဲ့အဲ့ဒါဘူရိုင်းရာဒီအလ္လာဟ်တာနီယာဒီစီအလူတဘောအဲ့ဒါမနာမူဖတီမုဟမ္မဒ်တကီဥစမာနီမန်ဒဇ်လုံဆီအီနေနဲ့တင်ပြရတယ်ကျွန်တော်တို့ဒီလိုခြံပြီးတော့အလာကိုကျွန်တော်တို့ကအခုလိုစီကန်းနေနဲ့ဘရောမမတောင်းရအောင်ကျွန်တော်တို့ကရင်ဖွင့်ပြီးတော့ခံစားချက်နဲ့တောင်းဟုတ်လားကျွန်တော်ဒါလိုချင်နဲ့ပေးပါဗျာအလာရေးပေးလိုက်ပါအလာရေးပေးလိုက်ပါအလာရေးပေးလိုက်ပါတောင်းလားတောင်းတဲ့လူကကိုလို့ပြီးွားရင်တော့ရှင်မြတ်ကတည်တယ်ဒီအလုပ်ကိုသူ့ကိုပေးရမလားမပေးရဘူးလားဆိုတာအလာကသူ့ရဲ့ဟိကမတ်တေအမလီအပြည့်ဝနဲ့စုံဖြတ်မှာကျွန်တော်တဘောနဲ့အလာစုံဖြတ်ဖို့လည်းမရှိဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တောင်းတဲ့နေရာမှာမချမ်းမှန်နေတဲ့ဆရာကြီးကအခုလိုမျိုးကျွန်တော်တို့အဒီဆရာအလူတဘောလေးကိုဒီနေရာမှာရှင်းပြီးတော့အာပေးစကားပြောလိုက်တာကြည့်ဘယ်လောက်ကြည်ကျဲတဲ့အာပေးစကားပြောရလဲဆိုရင်တောင်းတဲ့နေရာမှာကျွန်တော်တို့ကလုံးဝမချမ်းပဲနဲ့ဒီလ်ကီပခ်တဂီကေစာတ်မန်ကြီးအစမီမူဆမ်မမ်လောဝအပြေဝအီရာဒာဒီယာငါအလတ်ရှီတောင်းရလငါ့ကိုပေးကိုပေးမှာပဲဆိုပြီးတော့တန်နေတဲ့ချပြီးတော့တောင်းမိခင်ကိုတားတယောက်ကခလေးလေးတယောက်ကမမြင်ဘူးတခုခုဒုက္ခရောက်ရင်အရင်ဆုံးသူပါတော့လေအမီးေအမီးေလို့ဟောတယ်ဟုတ်လားမဟုတ်လားအမီးေလို့ဟောတယ်အမီးပဲမှာအမီးပဲမှာမရှိဘူးအမီးကသူ့အိမ်မှာသူကတရားနဲ့တိုင်ပြီးဟောတယ်အမီးေအမီးေအဲသူတိတယ်ငါ့မေကိုငါတန်းတိုင်ဘာပဲပြောငါ့မေတိဝိုင်းငါ့ကိုဒါလေးလုပ်ပေးမယ်အမေရှိဒီတရင်ရောက်ဝိုင်းငါ့ကိုဒါလေးလုပ်ပြမယ်ဆိုသူတိတယ်အဲ့တော့ဒီထက်ပို့ပြီးတော့ကျွန်တော်တို့ကဘန္တာတွေကအကယ်အလာရေးအလာရေးလို့ပြောရင်မရပဲနေမလားအလာပြောတယ်ငါကမိခင်ထက်ပို့ပြီးတော့စာပေါင်း90ငါကတနာတဲ့အရှင်ဖြစ်တယ်ဆိုတော့အလာမပေးပဲနေမလားကျွန်တော်တို့ကအဲ့တော့ဒါလေးတွေကျွန်တော်တို့
ကယူမွားမဲ့ကိစ္စလေးတွေဖြစ်တယ်ဆရာကြီးနေနဲ့မေးရှိတယ်အလတ်အတွက်ဘာမှမခတ်ဘူးလောရှင်မြတ်အတွက်ခတ်တာဘာမှမရှိဘူးတဲ့ဒါမှမဟုတ်ဗီလားအဲ့ဒါကြောင့်ငငယ်တွေကကျွန်တော်တို့ကလေးတွေရဲ့နှလုံးသားထဲမှာယိုးတွင်ချင်းဒီထဲမှာအုံနောက်ထဲမှာအာယုံထဲမှာတော့ရိုက်ခဲ့တာဘာလို့ခြင်းလဲဗိတ္တာကြီးဘသူပေးမလဲ အလ္လာဟ်အလ္လာဟ်အလ္လာဟ်ဘယ်ပြီးမလဲဆိုတော့သူတို့ရိုက်ထဲ့တာဗိတာကုစားနေတဲ့ထမင်းဘသူကျွေးတာလဲအလ္လာဟ်အဲ့လိုပဲအဝိစာဘသူပေးတာလဲအလ္လာဟ်အားလုံးအလ္လာဟ်ဘယ်ပြီးမလဲဆိုတော့ကျွန်တော်တို့သူတို့နှလုံးသားထဲမှာယိုးရင်းချင်းဒီထဲမှာအခုတည်းကနေရိုက်သွင်းတာဒီကိစ္စတွေအဲ့ဒါတွေကအဓိကကြတဲ့တာဘီယတ်တွေဖြစ်တယ်တဲ့ဆရာသခင်ကြီးနေတဲ့တင်ပြအဲ့လိုပဲအလ္လာဟ်ကို
تو ہمیں داری باری مجبور تو لولو میا بو اللہ کا ممی ہے حکمتی عملی اپینے بے اللہ کا میومی ممی ہے بابا بلا حاکم یہ صفت کو تونین تو میں تخادلی چاہیں اللہ کا کریم یہ صفت کو تونین تو میں اللہ کا تخادلی چاہیں سمد یہ صفت کو تونین تو میں تونی علی صلی اللہ علیہ وسلم بدرما دعا کو دلو لم یاو بھی تاؤم لائے دا دلو تاؤم لائے دا بیوہ مینی آلے تکھارے لڑی دلو ہا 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 پاپا آیا پایا تاؤنا سی لکو لک مونگو بھی تاؤنا دا بکا ستیق لابیرو تمہیں دو پھیتے یا صلی اللہ یغفر لک اللہ ما تقدم من ذنبی کا اللہ پیو بھی دا تمہیں دو ما گناہ لے مشیف شیئی لے ماف مشی کے لے تمہیں دو دباگا دلو بھی لو پی من کھا بھی دواری مونگو بھی تاؤنا دا لے سلو تمہیں دو پی نائے نلونہ لے ما گو بے رے اللہ صفتی سمد پولا رے صفتی سمد اللہ سمد اللہ کا دکھا دلی جائیں گیو مسائی بھورے بابے بھی بھی اللہ اکے گیو مسائی دے صفت شیو یولا بھی اللہ غنی ہے صفت اللہ اگلو سمد یہ صفت بے نیازی ہے صفت اگلو شیو یولا بھی سوئے نو باہما مدنہ انو بھورے اراؤ گا چاو لین بھیلو گا ہے امد تو گانی نے گلو دعا تاؤنا رے چاو بھیلو دعا تاؤنا اگلی صفت گرا اللہ پولا ہے لی اللہ باما گئیو میں سائی بھو گوا میں پی بھو گوا دو بدو میں باما لولو میاں خاند لے چاہیے صفت بول آلو چھیں گا تیو باما مطا نائی نو اے تو جاؤ اللہ مجبور لولو میاں گا میں تاؤنے نہیں ہاں مارو مچھنے اللہ ہی پی با اٹھا مچھنے اشیہ لو شیہ تاؤنے نہیں آنا ہاں ہو لگا تاؤنے کاؤن با ملا اکاؤن دو آرو مطاؤنے اکاؤن دو آرو کو زاد تو دو بیرو ماں مطاؤنے لما پھینے مسایا تیرائی برو ما شیئر دو تو بیرو لما پھینے بابا بیرا ناو سو سی چوئی یو لائی اری چوئی یو لائی پیان سا اکی ما چوئی یو بھی پیان مسا جنو رو لائی نو رو چوئی ری باری پیر اگو ما پیرو بابا پیان میا چوئی پیان پیان میا بابا بیرا رو چوئی پیان پیان یا میں رو چوئی یو جی بیرو قرآن جنو میا سین لائی دا لو خیر Kalau biasa naga balai suhi, aku lupa channel lu. Macam yang, lana kuda jama baca ni asyik. Macam mana channel lu dua aku lupa. Lana kuda nalu nara mak aku lupa feeling ini tau ame. Cetu nene kuda jama bama atasi mesia. Kalau lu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 l tau nua ame siapa kenji nene mesia. Dua sura lana ka belu lana le suhi nene. Din garo ya aku ya ame dunia malay toro cuci. Dunia le ya tuan. لینگین دنیا مالے اللہ پی گو پی رائی دا بے دین گا رو اللہ پی ماں بے دیرے ماں دین یہ چوری یا رو میائی آخرت ماں رو اری ساری میائی چنو رو میواتنی تاؤن لو پو بھی اللہ پی میں دو دو دین دنیا لے اللہ پی رائی دا بے دنیا لے دا اللہ چی میں لائی دا بے رے تو بھو بھی دا تاؤن لائی اللہ شیعنی سیعینی نے میشی رے دا ایلو ایا تو تو بھی رو چنو رو چنلو بھو بھی دا چنلو میں اللہ کا تو عبادت لو اٹھا رے عبادت لو اٹھا تکوہ بالے سلوشی دعا تاؤں نائیں تاؤں نائیں تنی لوگ ماں نسے لین آئی ماں چیماؤں نٹھاؤں نٹھاؤں نیا لیزے بے تاؤں تاؤں چنرو سواب کا تخا تاؤں ہی تخا تخا تاؤں ہی تخا تخا تاؤں ہی تخا یوں آئیں بھائی ہم لے تخا کوئے حاجت دی لے پھیزی چھتوان دیو کا دعا تاؤں نے اللہ چنو نیمکاؤں اللہ چنو چمائی پیوا چمائی پیوا اری تاؤں نے دعا بو ماں پتما سواب یار سواب کاؤں مکو دو دیما آئین یہ رے تو دعا تاؤں نے عبادت لو لے بیسو بھی سواب یار عبادت دیئے سواب پتما یار پیوہ ماں دکھا اری حاجت گو لے اللہ پھے بھی لے اللہ تو حاجت پھے بھی لے تو چم آئی کاؤں آئے ننے اللہ سنسی دے لی تکا دلی چاہے ننے اللہ سنسی دے سیوں یاو دے باری نیا دمیں چوری ہی بے مومن
ကျွန်တော်ကအကျိုးမရှိတာဘာမှမရှိမိုးမင်းကနှလုံးသားကိုပဲထိန်းထားလိုက်ရပြီလုံးလောက်တယ်ခန္ဓာကိုယ်ကနေပြီးတော့အခုလို့ကျွန်တော်တို့အမှုရာတွေကိုစွန့်တ်တော်နဲ့ညီလောက်လိုက်နှလုံးသားကိုလိုက်အစမတ်မိုဟဘတ်နဲ့အခုလို့ပြေရှောင်လောက်ထားလိုက်နဗီရဲ့အစမတ်မိုဟဘတ်ကိုအခုလို့နှလုံးသားထဲမှာကင်းအောင်ထားလိုက်ပြီးခန္ဓာကိုယ်ကနေပြီးတော့အခုလို့ပဲ အစမတ်နဲ့မိုဟဘတ်နဲ့နဗီရဲ့အစမတ်နဲ့မိုဟဘတ်နဲ့အခုလို့အမလေးလောက်သွားလိုက်ပြီးသွားပြီ။နောက်ဘာလိုခြင်းသေးလဲ။ဘာမှကျွန်တော်တို့တွက်ဒါခတ်တယ်ဆိုတာမရှိဘူး။အလကအခုလို့လွယ်ကူမှုချီးမြှင့်ထားတယ်။အဲ့လိုပဲမပြီးသေးဘူး။နေမလ်ဘဒလ်ချီးမြှင့်မှာအလကနေမလ်ဘဒလ်အစာပေးအောင်မှာအစာလည်းပေးအောင်မှာခ။ယောဂဖြစ်တာခဏထဖြားတဲ့နေရာလဲဆဝါရှိတယ်။အိဘါဒတ်ပဲဒူအာတောင်းလို့ရှ
phone thae bi naw talon ma yut de light sha de mi ba khana tension phit twa de da sakat a di da sakat tension phit de twa le momin ma allah ga ajal chi myin da asa pe me ma pe ve ma ni u a lo nemal badal ladhi niya ma sa du le ya me nga di a lo ga lawazim ma di da ma paw bi la a lo a di the ma jan lo da allah pe ko pe de a jaw taw me ji sallallahu taala alaihi wasallam ga me shi le ad du'a huwa al ibada dua ga ibadat be de dua be ibadat dua u 24 nai long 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 la shi tamma thara ma shi di chei ma da long wa me di chei ma di dua taung wa me sunnat daw ri dua ri tat tat pe da la shi de a lao naw ma pyo lo lo de la twa la shi ya taung ne niya ma a chei a kan tat so da ma shi u be chei ma belo lo chin le naw sou nok ga ni ma lo ne u lan ne ma thong ne u sait de ya ni be lan ne ko ne ja de ma connection you be the relationship kind of low like da li toan ni le ma gun gun yai me la low le a sin bi ang lou pi le dua li na long na le ya ni taung lai da sei ku yin lai sei thai de ya ni la shi ya ni na yaw na pa de tu ne tu a shin ne a ku lo a lou lou lai de pi ga yi bu du ma tat ti ya lu ti daw ma di a lou lwe da da mae lou bu be lu de chan lo wa ma lou bu khat da a da be lu mya wo be a ku de ko ko dai ba ma ma lou chin a lo amaliyat မကြည့်လိုက်ဒါဝိဆရာကြီးရှိသွားတယ်မွေးလေကိုကိုတိုင်းအိမ်မှာယောဂဖြစ်လို့အခုခုလိုချင်တဲ့ယောဂဖြစ်တယ်ကုရ်အန်ကုရ်အန်ကိုဖတ်တယ်အဲ့တော့ကုရ်အန်ဖတ်လို့ရှိရင်နီယတ်နခုရှိကုရ်အန်ကိုအရင်တီလာဝတ်လုပ်လိုက်တီလာဝတ်ကိုဘယ်သူတွတ်လုပ်လဲအလ္လာဟ်တွတ်အီဘာဒတ်တွတ်တီလာဝတ်လုပ်မယ်လုပ်ပြီးဝိုင်းနောက်ဆုံးမှာဩငါကုကုရ်အန်ဖတ်လိုက်ပြီပဲမထူးတော့ဘူးကျမ်းမာရေးတွတ်တန်းနေလေးမှန်းပေးလိုက်မယ်ဆိုပြီးတော့ဒူအာလေးဒူအာရေးလေးမှန်းလိုက်အဲ့လိုပဲတယောက်ယောက်ကိုမန်းလိုက်ကိုကိုကိုမန်းလိုက်ဒီဘက်မှာမန်းတဲ့အလုပ်လည်းဖြစ်သွားမယ်ဟိုဘက်မှာတီလာဝတ်ရဲ့ဆော့အပ်လေးရအောင်တီလာဝတ်ရဲ့ဆော့အပ်လေးရအောင်အဲ့လိုမှမဟုတ်ဘူးဆိုရင်တီးတက်အခုလိုဟိုအခုလိုတီးတက်အမလုပ်ဖို့တော့ပဲတာဝစ်လုပ်ဖို့တော့ပဲကုရ်အန်ကိုဖတ်တယ်ဆိုရင်ဆရာကြီးအနေနဲ့မရှိတဲ့ကုရ်အန်ဖတ်တဲ့ဆော့အပ်မရတော့ဘူးအဲ့ဒီကကြရင်ကိုဘယ်ယူရဲ့ကျန်တဲ့လုပ်လဲအဲ့ဒီယူရဲ့ချက်တိုင်းသွားမယ်ဘာပေါ့ဗျာဒါကိုဒီနဲ့ရောလို့မရဒါပေမဲ့ဒီဘက်မှာကျတော့ဒူအာကကျတော့အဲ့လိုမဟုတ်ဒူအာကကျတော့အဲ့လိုမဟုတ်ဘူးဒူအာတွက်ကဘယ်ချိန်ကြီးကြီးဣဘာဒတ်ပဲဘယ်ချိန်ကြီးကြီးဒူအာကဣဘာဒတ်ပဲဒုနီယာရဲ့ယူရဲ့ချက်နဲ့ပဲတောင်းတောင်းအာခိရတ်ရဲ့ယူရဲ့ချက်နဲ့ဒီနည်းယူရဲ့ချက်နဲ့ပဲတောင်းတောင်းဘယ်ချိန်တောင်းတောင်းဣဘာဒတ်တွေမှာဆင်းရဲဝင်မယ်ဆိုပြီးတော့အခုလိုကျွန်တော်တို့ကိုဒီလောက်ကြဲကြဲပြည့်ပြည့်လွယ်လွယ်ကူကူဒါချီးမြှင့်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ပမာလေးတခုဆရာကြီးအနေနဲ့တင်ပြရတယ်။နမတ်စတဲမှာကြည့်လိုက်။ဒူအာကအဒူအာမုခ်ခုလ်အီဘာဒါဒူအာကအီဘာဒတ်တည်းရဲ့အရင်မြစ်ဆိုတော့သူ့နမတ်စမှာနောက်ဆုံးမှထားတာ။နောက်ဆုံးမှထားတာ။အလ္လာဟ်မအင်းနီဇာလမ်တူနဖ်စီနမတ်အီဘာဒတ်တည်းအကုန်လုံးပြီးွားမှနောက်ဆုံးမှဗာတင်ပြလေ။ဒူအာအလ္လာဟ်မအင်းနီဇာလမ်တူနဖ်စီဇุลမန်ကသီရာ။ပြီးတော့အဲ့ဒီမှာဆရာကြီးမိတ်ရှိတာကဲနဖင်နမတ်ဖတ်နေတယ်ဆိုရင်နဖင်နမတ်ဖတ်နေတယ်ဆိုအဲ့ဒီမှာကိုတောင်းခြင်းနဲ့ဒူအာ၄ပရက်စမာလည်းတောင်းနေရဒါပေမဲ့ပရက်စမာကျတော့အချိန်နေသိမရဒါပေမဲ့နဖီလ်မှာကျတော့အခုလိုပဲကိုတောင်းကျင်တဲ့ဒူအာတပည့်ကကုရ်အန်ရဲ့ဒူအာကုရ်အန်ကြီးဒူအာတွေပြတာလေဘနဖီလီရောရဘီကရဘီဖီလီရောအားလုံးကိုလိုချင်တဲ့အစဉ်ပြေတဲ့ဒူအာလေးတွေတတိယတဲ့ဒူအာလေးတွေကုရ်အန်ရဲ့ဒူအာတွေအကယ်၍အဒီမှာအလ္လာဟ်မိုင်းနီဇလမ်တူနဖ်စီယန်နဲ့တွဲပြီးတော့ကျွန်တော်တို့ဖတ်လို့ရသေးတယ်အဲ့ဒီနမတ်ကပို့ပြီးတော့တော့မှအနစ်တာရန်နဲ့ပြည့်စုံသွားမယ်နမတ်ရှည်လီကောင်းလီပဲဒူအာနဲ့ဒါဣဘာဒတ်ကိုပို့ပြီးတော့ကျွန်တော်တို့လမ်းဆန်းအောင်လုပ်မယ်ထဲဝါမှုကိုအဲ့ဒီမှာပို့ပြီးတော့ကျွန်တော်တို့ခြေတမယ်နမတ်ကိုအလပလပနဲ့တခါတဲ့နမတ်ကိုရှင်ပေးမယ်ဆိုရင်အဲ့ဒီနမတ်လောက်ကြီးကျယ်တာနောက်ဘယ်နမတ်ရှိမယ်စဉ်းစားကြည့်အဲ့တော့အဲ့လိုမျိုးဒူအာကိုနောက်ဆုံးမှထားပြီးတော့လည်းပဲကျွန်တော်တို့ကိုတိုက်တွန်းတယ်
အခုလိုပဲအဲ့တော့ဒူအာတောင်းတဲ့နေရာမှာကျွန်တော်တို့ဗာရမလဲအလာနဲ့ဆက်တွေ့ခိုင်းမယ်တဲ့အဲ့တော့လူတယောက်ကဗန္ဒာတယောက်ကအလာနဲ့ဆက်တွေ့ပဲချိန်တိရှိရမယ်ချိန်ကန့်သက်ရှိမလားပြက်စီးသွားမှာဗောဆုံးရှုံးသွားမှာဗော24နာရီရှိရမယ်ဆက်တွေ့24နာရီ10မိနစ်10စက္ကန့်မှပြက်လို့မရဘောပါပြီလားကပ္ပစီအာကျွန်တော်တို့စီအာတခင်ရတဲ့ဒါဘီလာဒန်မနရှာကီမမဒက်တာဆာဒါမတ်လာဟီအလီရဟမတ်အဝါစီဆရာကြီးကဗာတင်ပြလဲဆိုလို့ရှိရင်ဟုတ်ပြီကပ္ပရဲမှာဗာတင်ပြလဲအော်မေဒီမော့တ်ဟဲတူဂျီစီဟူမဲဂျူဒါအလ္လာဟ်နဲ့ဆက်တွေ့နည်းနည်းလေးပြတ်ပြီးဆိုတာအလ္လာဟ်ဝါလာဒီတကယ်လည်းပဲတေလိုပဲခံစားရတယ်တေလိုပဲခံစားရအလ္လာဟ်နဲ့ဆက်တွေ့ပြတ်ပြီးဆိုရင်သူတို့တေလိုခံစားရကျွန်တော်တို့ဘိုက်မောက်ပြီးဆိုတေးတယ်လို့ခံစားရတယ်လေထမင်းမရဘူးထမင်းမရဟိုကလိုချင်တဲ့ဒီကလိုချင်တဲ့ပစ္စည်းမရရင်တေးတယ်လို့ပဲခံစားရတယ်ဟုတ်တယ်မလားတချို့တွေရှိတဲ့အင်ဂျီအတွက်တေးနေတယ်ချို့အတွက်ရွှေအတွက်တေးနေတယ်ချို့ဘာအတွက်တေးနေကြတယ်အဲ့တော့ဒီကတေးနေတာဘသူအတွက်လဲအလ္လာဟ်အတွက်တေးနေတာအလ္လာဟ်နဲ့ရာဆူလ်မရရင်တေးမယ်တေးတယ်လို့ပဲခံစားရတယ်အဲ့တော့အဲ့ဒီအရေးချင်းနေဒါကဒီတိုင်းမရအောင်အလ္လာဟ်ဝါလာဒီနဲ့ဆက်တွယ်လုံးမှတော်ရှင်မြတ်အဲ့ဒီအနစ်တာရတွေချင်းမြင်မယ်တော်ရှင်မြတ်ကျွန်တော်တို့အားလုံးကိုတစိမ့်တရိတာချင်းမြင်ပေးတာဟုတ်ပါသည်ဆာဘာတွေတမန်တော်မရှိအခုလို့တေတယ်လို့ပဲခံစားခဲ့ရတယ်အဲအဲ့လိုပဲကျွန်တော်တို့နှလုံးသားထဲမှာလည်းအခုလို့ဒီအစမတ်နဲ့မောဘတ်ဒီတော်ရှင်မြတ်ကင်းအောင်ဒီပါသည်အဲ့တော့ဟဲ့ဒေါက်တာအဗ်ဒူလာဟီဆာဘ်ရာမတ်တူလာလေဇတ်မုဖတီတကီဆာဘ်ဇတ်မုဖတီရဖီဆာဘ်တို့ရဲ့ဒါမဒဇီလူဟမ်ဆီယာတခင်ကြီးတွေရဲ့ဖခင်ကဲ့သို့ပဲရူဟာနီဖခင်ဆရာကြီးရဲ့ရှက်ဖြစ်တဲ့အဲ့တော့ဆရာကြီးကဗာတင်ပြလဲဆိုလို့ရှိရင်ကျွန်တော်ရှက်ကကျွန်တော်ကိုတင်ပြတယ်တဲ့ဗာတင်ပြလဲဆိုရင်ကျွန်တော်တို့ဒူအာတပုတ်ကိုအပီးကျက်လိုက်အဲ့ဒီဒူအာကကျွန်တော်တို့ကျက်ဆရာတော်မလို့ရနေတယ်အဲ့ဒါကဗာလဲဆိုလို့ရှိရင်ကျွန်တော်မြတ်ကုရ်အန်ကိုဖွင့်ကျွန်တော်မြတ်ကုရ်အန်တအုပ်လုံးရဲ့မိခင်ကျွန်တော်မြတ်ကုရ်အန်တအုပ်လုံးရဲ့အနစ်တာရကဗာလဲဆိုရင်ဆူရာဖာတီဟာအဲ့ဒီဆူရာဖာတီဟာကကျွန်တော်မြတ်ကုရ်အန်တအုပ်လုံးရဲ့အချုပ်ပဲအဲ့ဒီကျွန်တော်မြတ်ကုရ်အန်တအုပ်လုံးရဲ့အချုပ်ကဆူရာဖာတီဟာဖြစ်တယ်လို့ဆူရာဖာတီဟာတပုတ်လုံးရဲ့အချုပ်ကဗာလဲဆိုရင်إياك نعبد وإياك نستعين إياك نعبد وإياك نستعين إياك نعبد وإياك نستعين ألا قو ميمية بواما هاري سيادة كنديغا ميشي ده لكا إن هالي تكاري أسي لينا إتوائن لائن آئن آره چهيو ألا أوبا دوري دين سينينة لسيا إيه قنا للو ميا قنا للو ميا سيا إيه داري جنرو الشيك رحمة الله لي إيه داري داغا အဓိကလက်နက်ပဲ24နာရီတောက်ဖတ်လမ်းမှာကောင်းလေးတွေတွေ့အီယာကနာဘူဒူအီယာကနစတိုင်ဖတ်ပြီးတော့ရှောင်းအင်ရှာလာလက်ပကနေကုညီရဘာဖြစ်လို့ဒီထဲမှာဝင်ခံနေတယ်ဟုတ်လားကျွန်တော်အလ္လာဟ်ရဲ့အီဘာဒတ်အခုလို့ဒီအီဘာဒတ်ကိုလုပ်ချင်တယ်ခွန်သာရှောင်းတဲ့အီဘာဒတ်တော်တော်ကြီးကျယ်တဲ့အီဘာဒတ်ပဲဒါတော်တော်ကြီးကျယ်တဲ့အီဘာဒတ်ပဲခွန်သာကနေရှောင်းတာအဲ့ဒီအီဘာဒတ်ကိုကျွန်တော်လုပ်ချင်တယ်လုပ်ချင်တယ်အလ္လာဟ်ရှီအပဲကုညီတောင်းတယ်အလ္လာဟ်ကျွန်တော်ကုညီလိုက်ဒီအီဘာဒတ်လုပ်ခွင့်အလ္လာဟ်ပေးပါဆိုပြီးတော့إياك نعبد وإياك نستعين إياك نعبد وإياك نستعين غوميمي بوا لكاين تخره لن اپينه داو ساون هاله بينيا دوتو شيطان تويرانه داينائن داينائن بي بي دوا تاو دوا تاو لايكيبا لاكيبا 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 دلاو بي بيو باما ايديا ساسي ديا ملو جنرو سينزا نه لانه توي بو تو ساسي ياملا مو بيدا بلو سا ميو فا ياملا ဘလို့ဖတ်မှာပဲအလာလက်ခံမလဲဒါဒီအားလုံးရှိုက်တန်ကကျွန်တော်တို့အခုလိုအလာနဲ့ဆက်တွေ့ဖြတ်ပေးနေတာအလာနဲ့တွေ့ဖို့ဘာစာမစီးကြမလို့အလာကြီးကျွန်တော်ကဲလိုက်ဥမာဒုက္ခရောက်နေမှာမိန်းကလေးတယောက်လာပြီးကျွန်တော်ရှောင်းနေတယ်အလာရှောင်းနေတယ်ရှောင်းရလိုက်ဘာပါပြီလားအေးအဲ့လိုမျိုးအလာရှိရနေအကူကြီးတောင်းဖို့ simple ပဲ simple ကိုကျွန်တော်တို့ hard လောက်တာတခါတည်းအာခါတည်းတောင်းပြိုနေတဲ့အတိုင်းပဲအဲ့တော့ဒါလေးတွေကျွန်တော်တို့ဒါဟုတ်သာသနာမှာအခြေခံကြတဲ့ကိစ္စတွေအလွယ်တကူတင်ပြထားတဲ့ကိစ္စတွေကိုဆောင်ရွက်တင်တယ်ခုနပြောသလိုကလေးကမိခင်ကိုဘလို့အားကိုးမှုရှိလဲဒီထက်မကပို့ပြီးတော့ဗန္ဒာချေးချွန်တယောက်ကမိမိရဲ့အရှင်သခင်ရဘ်ကိုအဲ့လိုမျိုးဒီထက်မကပို့ပြီးတော့အားကိုးရမယ်အလီမွန်ဘီဇာတိဆူဒူဖြစ်တဲ့အလ္လာဟ်ကအဲ့ဒါကြောင့်ဒီလက်နက်ကိုဒီဆေးကိုကျွန်တော်တို့ကခြင်လိုက်အီယာကနာဘူဒူအီယာကနစတိုင်ဒီထက်မကတမန်မြတ်ကြီးဆလ္လာလဟူတာလာလီဝဆလမ်ကကျွန်တော်တို့ကိုပြထားတယ်မပြခဲ့လေဆိုလို့ရှိရင်တမန်တော်သိတယ်ငါ့ဟူမတ်ကဒုက္ခရောက်လိမ့်မယ်ခြေလန်းတိုင်းမှာဒုက္ခရောက်မယ်သူအဲ့ဒါကြောင့်ခြေလန်းတိုင်းမှာသူတို့ငါဒူအာတပုတ်တပုတ်စီတော့ထားဝရမယ်ဆိုပြီးတော့ဘလိုက်တမန်တော်မုဟမ္မဒ်ရာဆူလ်လာဆလ္လာလာဟူတာလာလီဝဆလမ်ကကျွန်တော်တို့ကိုခြေလန်းတိုင်းမှာဒူအာပေးဝတယ်မနက်အေးကထားတာနဲ့မျက်လုံးဖွင့်တာနဲ့တမန်တော်ပြောတယ်ဒူအာတောင်းအလ်ဟမ်ဒူလ illah အလ်လဒီယဟယာနာဘာဒမာအမာတနာဝိလိနှူရှူလ်ညအိတ်တဲ့အထိ
ညာအိတ်ခံကြီးလည်းပဲဒူအတောင်းအလ္လာဟ်မဘစ္စမီကာမူတူအာဟ်ယာထမဲဆိုင်ဒူအအဝိဆာဝင်ဒူအအပေါလေးတွိုင်းဒူအရေချိုးရင်ဒူအဝဇူလုပ်ရင်ဒူအနောက်ဆုံးဘယ်လောက်ထိတော်ကူအောင်လှုပ်ပေးလိုက်လဲဆိုဒူအကိုဆိုဘတ်လုံနေတဲ့ဇနီးမောင်နာဆိုဘတ်လုံတဲ့ပြီးသွားလို့ရှိရင်ကိုမတတ်ဘူးအဲ့ဒီချိန်မှာလည်းဒူအတောင်းလို့ရတောင်းအစကနေတောင်းနေဒူအတောင်းကုရ်အန်နဲ့ဒီစကလုံးတွေတော့ဒါမှဖတ်နေဒါပေမဲ့ကုရ်အန်ဒူအာတောင်းဒူအာတောင်းလို့ရပါစကံဘာမှလို့တောင်းကုရ်တူလို့တောင်းဘယ်လို့တောင်းကျင်လဲကိုဘယ်စကားနဲ့ရတောင်းဒူအာတောင်းဒူအာထဲမှာဘာမှကန့်တမရှိဒူအာထဲမှာဘာမှကန့်တဆိုတာစီကန်ဆိုတာတတ်မှတ်ထားတာတော့ပေါ့ဗျာအဲ့ဒီမှာကျွန်တော်တို့ချုပ်ထားတယ်ဆိုတာအဲ့ဒီမှာဘာမှမရှိဘူးအဲ့ဒါကြောင့်တချို့ဖဇာလေးတင်ပြထားတယ်တချို့စီကန်နေတင်ပြထားတယ်အင်ရှာလာမနေ့ပဲကြာအစ္စလာမ်ဆောဘတ်တို့ပထမဆုံးကောင်းစဉ်ဖြစ်တဲ့ဒူအာပထမဆုံးနီးလမ်းဖြစ်တဲ့ဒူအာအဲ့ဒီဒူအာကမိဘတို့ဘလို့အလေးပါလေတက်ရှိနေတဲ့အချိန်မှာလည်းပဲကျွန်တော်အဗ္ဗရာဟမုမားရဲ့ကောင်းစဉ်မှာတင်ပြခဲ့တဲ့အတိုင်းပဲအင်ရှာလာမနေ့ပဲကြာရင်ဖဇာလေးနဲ့အာဒါတချို့ကိုတင်ပြရင်းနဲ့ဒီဒူအာရဲ့အခန်းကဏ္ဍအင်ရှာလာကျွန်တော်ထပ်ပြီးတော့ရှင်းပြပေးပေးတော်ရှိမဲ့တခင်ကျွန်တော်တို့အားလုံးကိုအီဆာလီဆောဝဆောဝပို့နိုင်တဲ့အခွင့်အရေးပို့ဆောင်နိုင်တဲ့အခွင့်အရေးကိုဘလို့ပုံစံတမန်ဆလ္လာလောဟ်တာလာလီယုဆလမ်မိမိရဲ့ဆွန်နတ်တော်အတိုင်းကျွန်တော်တို့ကိုတတ်မှတ်ပေးထားလေအဲ့ဒီတိုင်းကုရ်အန်နဲ့ဟဒီစ်ရဲ့ဘောင်တွင်းထဲမှာနေပြီးတော့အီဆာဆောဝပို့နိုင်တဲ့အခွင့်အရေးတွေကိုတော်ရှိမဲ့ကျွန်တော်တို့ကိုလက်တွေ့ချီးမြှင့်ပေးတင်တာပါသည်ဝါခီရူဒါဝနာအန်အလ်ဟမ်ဒူလ illah ရဗ်အလ်အာလမင်ဂျဇာကုမ်လာခ်ဆလာမ်အလိုက်ကွမ်ဝရဟ်မတ်လာဟီဝဘရကာတူ